ရေမြို့နယ်ခေါ်ဆာမြို့နယ်ခွဲမကြီးကြီးရွာအုပ်စုမှာကုမ္ပဏီတစ်ခုကကြောက်ထက်လုပ်ငန်းလောက်ဆောင်ဖို့မြေနေရာတွေလိုက်ဝယ်နေတာရှိတာကြောင့်စီမံကိန်းဖြစ်လာပါကတဘာဝပတ်ဝန်းကျင်ပြက်စီးသွားမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်ရန်ခရတဲ့ဟွန်တာချုပ်ဘူးဒီကလုန်ကောက်ကတကယ်လို့ကုမ္ပဏီကတစ်ပင်တို့မဆိုင်ပဲဘူးတို့အဲ့မှာကြောက်ထောက်မယ်ဆိုရင်ဒိဋ္ဌိကြအပြင်ရွာနဲ့အထဲရွာနေရွာလုံးကတိမယ်ပဲလေဘလို့နီးနေပဲလို့လို့တောင်ပြိုကွဲမယ်ဆိုရင်အဲ့ဒီတောင်ပေါ်ကအကြောက်တွေချောင်းထဲကျလာမယ်ချောင်းထဲကျရင်ငါတွေပါတော့တေးမယ်ရေအေးမြက်တွေပြည့်စည်ကုန်မယ်လက်ရာတွေလည်းပြည့်စည်ကုန်မယ်တို့ဘလို့နီးနေပဲလို့လို့ကျွန်တော်တို့တဘာဝပေါဝန်ကျင်တွေပြည့်စည်ကုန်မယ်ဒါတွေကိုကျွန်တော်တို့စိုးရိမ်နေကုမ္ပဏီဘက်ကတစ်ပင်ဆိုင်ပြောတာကြေရဖို့ပြအောင်လောက်ဆောင်မယ်လို့ဒေတာခံတွေကိုပြောခဲ့ပါတယ်တို့ပြောတော့ကတစ်ပင်တစ်တည်းဆိုင်မှာအဲ့ဒါလေဒါမဲ့သူဝယ်တဲ့အတိုင်းကအလုံးသူလောက်မှာမဟုတ်ဘူးလေသူဘေးကတဲ့သဘောလို့ပေါ့သူဝယ်တဲ့ဟာဘေးကတဲ့သဘောတစ်ပင်နဲ့ပါတယ်ဆိုင်နဲ့ရှစ်ပင်နဲ့ပေါ့တစ်ပင်နဲ့ဆိုင်နဲ့ပေါ့သူလောက်ရကတော့ဒီသူရှောက်ထားတဲ့ဒီ90နဲ့ရှစ်ကအဲ့ဒါပဲသူလောက်ပန်ခွဲပေါ့ဒါမဲ့လောက်ရမလားမရမလားကျွန်တော်လည်းမသိဘူးလေအဲ့ဒီစီမံကိန်းလောက်ဆောင်ဖို့အတွက်မကြီးကြီးရောအောက်စုတနိကြအပြင်ရောတနိကြအထက်ရောတွေမှာမြန်မာရွှေအဂရကုမ္ပဏီကမြင်းအေက400ကျော်ဝယ်ထားတာရှိပြီလို့ဒေတာခန်တွေကပြောပါတယ်။ကုမ္ပဏီဘက်ကအလှပြင်ကြောင့်နဲ့လမ်းကင်းကြောင့်လုပ်ငန်းလောက်ဆောင်ဖို့ကြီးရောတွေမှာလာရောက်ညှိနှိုင်းပြောဆိုတာတွေရှိတယ်လို့အောက်ချုပ်ရင်းမှုကပြောပါတယ်။အဲ့ဒီဒေတာကဗီဒူအများဟာကွန်တီရောဘာအဓိကစီပေါ်ရေးအဖြစ်လောက်ကန်လျက်ရှိပါတယ်။မကြီးကြီးရောမှာမက်စလ14ရက်နေ့ကစင်ဆက်မပြတ်ဖို့ပြိုတုတ်တက်ရေးနဲ့တဘာဝပတ်ဝန်းကျင်ထိန်းတိုင်းမှုဆိုင်ရာကိစ္စရပ်များအသိပညာပေးဟောပြောပွဲတရက်ကိုဒေတာခံများကဦးဆောင်ပြီးကျင်းပခဲ့ပါတယ်။ညင်းနေမြောင်းတာမှုတွေလည်းဝင်လာမယ်။ဒီမှာရှိတဲ့ဒီဟိုတချို့လုပ်ငန်းတွေလာပြီးတော့အခြေချလာပြီးဆိုရင်ဒီမှာရှိနေတဲ့တို့ရဲ့မူလဟိုလောက်ကန်နေတဲ့အလောက်ကန်နေဘာဖြစ်သွားနိုင်လဲ။ဒီမြေတောတောင်တွေဘလို့ဖြစ်သွားနိုင်လဲဆိုတဲ့ဟာကိုတို့ကစိုးရိမ်ပူပန်မှုတွေရှိတယ်။အဲဒီစိုးရိမ်ပူပန်မှုတွေအတွက်ကိုဟိုကိုကျွန်တော်တို့နိုင်ငံရဲ့လက်ရှိသွားနေတဲ့ဥပါရတွေနောက်ပြီးတော့ဥပဒေတွေကဘလို့ရှိလဲပြည်သူလူထုရဲ့ခွင့်ရရဘာတွေလဲနောက်တစ်ခုကတိုင်းသားဒေသခံတွေရဲ့ဌာနေတိုင်းသားတွေရဲ့ခွင့်ရပိုင်းဆိုင်ရာဘာရှိလဲဆိုတဲ့ဟာကိုကျွန်တော်တို့ကလာပြောရှင်းလင်းဟောပြောတဲ့ပုံစံမျိုးနဲ့လုပ်ရဟောပြောခဲ့တယ်အခါနာကိုမွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌမွန်အရှင်ဥက္ကန္တအပါအဝင်မကြီးကြီးရွာအနီးဒေသခံများရာချီတက်ရောက်ခဲ့ကြပါသည်